ယနေ့ကိုစပြု၍အသက်ထက်ဆုံးတရားရှင်အားကိုးကွယ်ပါမည်။တစ္ဆာပြုပါ၏။တစ္ဆာပြုပါ၏။တစ္ဆာပြုပါ၏။ဒိနာတဆင်းတဆင်းရင့်ခဲ့ရင့်၍ပြိုးခွေရန်ပေအိုရိပ်အိုရောင်ပေါ်ခဲ့ကြလေပြီ။အိုရိပ်အိုရောင်လေးပေါ်လာ။မမ။ဒါပဲကြောက်ပါဦး။ဟင်မကြောက်ဘူးမကြောက်ဘူးအိုးမကြောက်ကြလားနာမကြောက်ကြလားသေမကြောက်ကြလားဒီလိုပဲကြောက်တယ်လို့တော့ပြောမှာပဲတကယ်မကြောက်ပါဘူးမှန်ပါတယ်ဗျာဦးကျော်ဖေမင်းလို့ရှိရင်တော့ကြောက်ပါတယ်လို့ပြောလိမ့်မယ်မှန်ပါဘူးဟိုဘေးကြောက်ပါတယ်နာဘေးကြောက်ပါတယ်ပေဘေးကြောက်ပါတယ်ပြောလိမ့်မယ်ကြောက်တဲ့အချိုးပုံစံမျိုးကဒါမျိုးမဟုတ်ဖေမဟုတ်ပါဘူးဗျာမြေခမ်းမြင်နာနဲ့ငတာကြီးသာမန်သိရဲ့โอ้เบ้ไม่มีนาเบ้ไม่มีเฟ้เบ้ไม่มีโอนาหยุดตัวนี้เบ้ไฉนนี่รู้แล้วไม่เจียวตะกาวลงผิวเฟ้นี่รู้แล้วไม่เจียวอุเซ่เฮ้ยนาเบ้เฟ้เบ้นี่จောက်ปู่ยะจ๋าเหรอล่ะไม่จောက်หรอกพี่จောက်ผู้งะตะหยอกกะงะปอกตะเซ่ไม่จောက်กะโลจริงมาเอ๊ะจริงมาเปียดีลูกนี่ฮะแกเปียงเงยเยดูลีนี่တယ်ဖက်စိတ်20တွေကအဖိုးကြီးမကြီးတွေကြည့်လဲ။အော်အိုးကုန်ရှာကြ။ငါလည်းဒီလိုအိုရလေးအုံးမယ်လို့ဘယ်တော့မှစဉ်းစားဘူး။မစဉ်းစားပါဘူးဗျာ။အပြောကဖုံထားတယ်စဉ်းစားကြည့်မရဘူး။မှန်ပါ။အပြောတွေကဖုံထားတယ်။အာယုံပစ္စည်းဝတ္ထုတွေကဖုံကွယ်လို့ထားတယ်။ငါဒီလိုအိုရလေးအုံးမယ်ဒီလိုနားရလေးအုံးမယ်ဒီလိုသေးရလေးအုံးမယ်။မသားတွေလည်းပို့ခဲ့ပေါင်းများပြီးကြောက်ပုံရရဲ့လား။မရပါဘူး။ကြောက်ပါဘူး။မှန်ပါ။ငါလည်းဒီလိုသေးရလေးအုံးမယ်။အိုခြင်းတရားနာခြင်းတရားသိခြင်းတရားတွေမစင်းရပဲနဲ့အယံပျော်ကြတယ်လူတွေပါလားဟုတ်ကျော်ရဲ့မှန်ပါဗျာအဲ့ဒီအယံပျော်ပြီးကြလာနေကြတယ်လူတွေပိုးဖလာမျိုးမိကိုတို့ကိုယူနေလာပြီးပိုးကောင်ကြီးအယံပျော်ပြီးမိွက်တဲ့တိုးကြတယ်ကဲမသေးကြပြီပျော်သေးသေးကြတယ်နော်မှန်ပါဗျာအဲ့ဒါကြောင့်ဇေနာတခင်တခင်ရင့်တရရပြိုခွေရံပေအိုရင့်အိုရောင်ပေါ်ခဲ့ကြလေပြီအိုရင့်အိုရောင်နေပေါ်ကုန်ပြီအင်းမကိုဗီတန်လားနာဗီတန်လားသေဗီတန်လားနေနဲ့တို့နေခဲ့ရလာပြီကြောက်ကြတော့ဟုတ်လားဟုတ်ပါတယ်ဗျာတင်းကြားဆရာတော်ဘုရားကြီးကမင်းတို့တွေတရားဟောရတာကွယ်ငါတယောက်ကငါပေါက်တဆေးမကြောက်တယ်လို့အင်းမအမိတ်ရှိတော်မူပါဘုရားဥကျော်ရဲ့မှန်ပါဗျာငါတယောက်ငါပေါက်ဆိုတဲ့ကောင်တယောက်ရှိတယ်ကွာတောင်ရမ်းနဲ့မြောက်ရွာအခုတဝက်စီရကလည်းတကယ်ကိုတစ်သိရလက်လက်ကြီးကို6လုံးလို့ဘုံဘွားသွားဝင်လူစုလူဝဲနဲ့၄၅ယောက်စုပြီးသွားရတယ်မိမတွေတယောက်စား၂ယောက်စားများတကယ်ဈေးတော်ကောင်းမွန်တင်သွားဈေးတော်လိုက်ဆွဲလို့ဆွဲအဝတ်လိုက်ဆွဲလို့ဆွဲပြောင်း6တဲ့တစ်သိရအဲ့ဒီတော့လူစုလူဝဲနဲ့သွားကြရတယ်အေးမတောင်ရတဲ့ငါတယောက်ရွာတဲ့တောင်ရတဲ့ငါပေါက်ရှိတဲ့လူကတစ်သိစကားပြောကြတယ်သူကရီးတယ်သိငါပါဘာလို့ကြောက်ကြတယ်ဦးမလီမင်းတို့တဆေများအေးလုံပြီးကြောက်နေတယ်ကွာမင်းမကြောက်ဘူးလားဘာကြောက်ကြရာကြီးတို့ကတဆေသူ့ဘာသာသူနေတယ်ဟုတ်ဟောဗျာမှတ်ကြည့်တဲ့ကောင်ကွာနိလေကြီးတို့ချက်ထားအုံမဲချက်ပါပြီသေးသူ့ကသူချက်ကြမင်းသွားဝင်လာအုံမဲလေးငါအခုသွားမယ်လို့မြောက်ရတဲ့ကျွေးတောင်းသွားမယ်လို့အဖေါ်ငါတယောက်ထဲရဒါနဲ့လက်ကဒုက္ခလေးတစ်ချောက်တန်းလို့လွယ်ကလေးပခုံးချိန်ပြီးတော့ကျွေးတောင်းသွားတယ်ဦးကျော်ရဲ့မှန်ပါဗျာတော်ဝဲစီရရောက်တော့ဇေယျပေါ်တင်မလို့ထိုင်ပြီးတော့ဆေးလေးကလေးမင်းကြီးပြီးသောက်၆နေကြတစ်ချေလာအဲဟိုကောင်တကောင်တော့လာပြရမယ်လှမ်းပြီးပွဲချင်းမေးစရာတော့လောက်လိုက်အောင်ပါပဲရှင်ခပ်ပင်တရားတော့ဖန်စင်းပြီးရွေ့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 နဲ့သူ့စီတိုက်ကြည့်ပြီးလာတော့ငပောက်ကဆေးလေးတောက်ရင်သေသေးချာချာကြည့်အော်ဒီနန်း၆နေတဲ့တစ်ချေဆိုတာဒီအကောင်နဲ့ပဲတူရဲ့တဆေကြီးသေးသေးချာချာကြည့်မမဒီနေ့လူတကာ6တဲ့တဆေဆိုတာဒီအကောင်နဲ့ပဲတူရဲ့အခုလဲငါ6ချင်လုံးကိုသူလာဟန်တူရဲ့ဟိုက6နေပြီအဲ့ဒါ6တာ6မှမသိဒီကငါ6မယ်လို့လဲတူရဲ့နေ့တဆေကစဉ်းစားအလိုဒီလိုလူဘယ်လိုကောင်းလို့ငါနဲ့တွေ့နေပါလဲခါတိုင်းခပင်တရက်လောက်ဖန်စင်းပြလဲခုံချပြီးနောက်ကလည်းဖလောင်တဲ့နေဂုတ်ဆက်အုပ်ဒီကောင်ကငါတော့ဖြဲဆက်ဆက်ကြည့်လေရဘယ်လိုကောင်ပါလိမ့်မလို့ကဲဒီလောက်တော့ရှိလားမျက်လုံးတော့ပြူပြလိုက်ဦးမယ်ဆိုပြီးတော့ဗပိတ်လုံးတော့ရှိတယ်မျက်လုံးနှလုံးနဲ့တစ်ဆင်းကပြူပြရတယ်အင်းမဒီတော့ငါပောက်ကလက်ခုလက်ဝါတီးပြီးလေအုံးမယ်မျက်လုံးကြီးများတော့ပြူလာဗျာရေဒီကောင်ကချောက်တော့မယ်ထင်ရဲ့ဟောထင်တော့ပါတစ်ဆင်းကချောက်နေပြီအင်းမချောက်လို့လဲချောက်မှမသိခရလို့လဲလှမှမသိ
တစ်ခေလဲတွေ့လဲကြောက်ရမှမသိဒါတော့တစီအဘယ်လိုကောင်းလဲငါလည်းတွေ့နေပါလေခပင်းတရားလောက်လို့ပြလဲမကြောက်မြဲလုံးပြူပြလဲမကြောက်ကဲဒီလောက်တော့ရှိလားဆရာထုတ်ပြတယ်ဦးမစိတရားလောက်ဆရာကြီးထုတ်ပြတယ်ညီမအုံးမလို့ဆရာကြီးများတော့ကြားလာပြန်ကြီးလက်ကုလဝတိကြီးတယ်ညီမပြီးတော့တဆေကစိတ်ညစ်လာယောဒီကောင်းလဲငါဘယ်လိုလုပ်ရပါလို့တဆေလက်ပြောက်သွားရတယ်တဆေချောက်လို့ကမရဘူးညီမဗျာအဲ့ဒီမှာလည်းပဲနေလို့အိုကြလိမ့်မယ်နာကြလိမ့်မယ်သေးကြလိမ့်မယ်လို့ဖရာစူးစူးတွေကမဟုတ်ဘူးလားဟုတ်ပါတယ်ဗျာကြောက်ကုန်ရရဲ့လားမကြောက်ပါဘူးဗျာကြောက်ပါဘူးတင်ပါနော်တင်ပါတကောင်းလုံးဖြူနေတဲ့အမဲအိုကြီးသွားမေးတယ်ခင်ဗျာအိုကမကြောက်ဘူးလားဘယ်ချင်းများအိုလိမ့်မှာသူ့မြေတကောင်းလုံးဖြူနေမှန်ပါနော်တင်ပါဗျာတကောင်းလုံးယုံရွယ်ပြီးကားလားပချောင်းလေးကြာပြီကြာလာနေပြီဥကျော်ရဲ့မမဗျာဟိုမှာမကြောက်ဘူးလားလို့မေးဘယ်ချိန်များအိုလေးမှန်နော်မမတို့ကဥစဉ်လေးတွေဘွားတွေကစာဖာပြီးတော့နေကြဥပုသေးတွေကတို့ကြောက်အောက်ကနေပြီစကားတပြောပြောနဲ့ပေါ့အော်ကြောက်လည်းကဥပုသောက်လာဟုတ်ကဲ့ဗျာအသက်ဘယ်လောက်ရှိတုန်း60ကျော်ပါဗျာအော်မေကြောက်လာမိတ်မကြီးသေးလဲကိုငါကစဉ်းစားသူတို့ဘယ်ချိန်ကြမှကြီးကြပါပါလိမ့်မယ်။ဟုတ်ပါ။ဟုတ်ပါပဲ။ငါသာဘယ်မှတကြောင်းဝင်နေတယ်။ကြောက်နေကအသက်ဘယ်လောက်ရှိ60ကျော်ပါ။အုံးမဲတဲမကြီးသေးပါပဲလား။တယောက်တယောက်မျှောက်နေကြတာငါကြောက်မော်။အော်သူတို့ဘယ်ချိန်များကြီးကြပါပါလိမ့်မယ်။ဟုတ်ပါ။စဉ်းစားမိတယ်။60ကျော်လားမကြီးသေးဘူးတဲ့။ဟုတ်ပါဗျာ။အဲ့ဒီလိုတယောက်နဲ့တယောက်ဘယောင်မျှောက်လို့နေကြတာကျေနပ်လို့နေကြတယ်ဥကြရဲ့မမဗျာအဲဒါကြောင့်ဇိနာတခင်းတခင်းရင်းနဲ့ရင်း၍ပြိုးခွေလောင်းပိအိုရိတ်အိုရောင်ပေါ်ခဲ့ကြလေပြီဒီနေ့ဒီနေ့နေတိုင်းနေတိုင်းဝါနေ့စဉ်နေ့စဉ်ဘင်္ဂိုလက်တာပြည့်စင်းပြီနဲ့ပိုင်စီတော့လှိုင်းနေပြီညိုကိုင်းပြီးတော့ဟိုတိုင်းညမလွတ်နိုင်အောင်ရှိခဲ့လေပြီတကားနေတိုင်းနေတိုင်းအပြက်စီဒုံးဆိုင်နေတာဘူးကျော်ရဲ့မမဗျာအပြက်စီအိုဘူးတာနာဘူးတာသေဘူးတာအိုဘူးတာနာဘူးတာသေဘူးတာဟုတ်လားအဲ့ဒီအိုဘူးတာနာဘူးတာသေဘူးတာကြီးဆိုမိထားကဒုံးဆိုင်လို့နေတာဦးစိဟုတ်ကလားဟုတ်ပါရဲ့ဗျာအဲ့ဒါဒီစဉ်းစားကြရလားစဉ်းစားကြကြမှာပြညာနေအောင်ကူပြောင်းဆန်းတက်တဲ့ချိန်ခါမှာအပြောရေးကြီးပြောခြင်းနဲ့ပြောမနေကြသမ်းပါနဲ့အပြော်လေးဖုံးပြီးကြလာထားတော့တရားလုံးနေမေ့နေပြီအင်းမာဟုတ်ကဲ့လားဟုတ်ပါရဲ့ဗျာကြရရောကြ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 ောမမပြော်စီတွင်ဘူးပြင်းပြုံးရွှေလုံးဟန်ချင်းနာရီစက်ကရက်လာရသည်ချိန်